Hello everyone, welcome back. အားလုံးပဲမင်္ဂလာပါပြန်လည်ကြိုဆိုပါရစေ Today we're going to look at the book of Joshua. ဒီနေ့မှာတော့ကျမတို့ယောရှုမတ်စာဆောင်ကိုလေ့လာတော့မှာဖြစ်တယ် And a title that you can give for the book of Joshua is Divide and Conquer. ဆိုတော့ဘောနော်ဒီကျမ်းကောင်းစဉ်ကိုတော့ပိုင်းခြားခြင်းနဲ့နိုင်ယူခြင်းဆိုပြီးတော့မှပေးလို့ရတယ် Alright, so just remember where we're at in the biblical story. ဆိုတော့ဘောနော်ဒီကျမတို့လေ့လာခဲ့တဲ့တမန်ကျမ်းသူရဲ့နောက်ခံတမိုင်းဘေးနေရာမှာကျမတို့ရောက်ရှိနေတဲ့ဆိုတဲ့ဟာ God has brought his people out of Egypt, ဘုရားသခင်ကသူတို့ကိုဒီအီဂျစ်ပြည်ထဲကနေပြီးတော့မှရွေးနှုတ်ခဲ့တယ် brought them into the wilderness in order to reveal his character and his nature to them. ပြီးတော့မှသူတို့ကိုဒီတေကနာထဲကိုခေါ်လာပြီးတော့မှဘုရားသခင်ကဘလို့ဘုရားဖြစ်တယ်လဲဘသူဖြစ်တယ်လဲဆိုတဲ့အရာကိုသူ့ကိုသူတို့ကိုသင်ကြားပေးတယ်ပြသပေးတယ် And he does that by giving them the law. ဆိုအဲ့ဒီလိုပြသနိုင်ဖို့ရန်အတွက်ဘလို့အဖြစ်သူပြသခဲ့တယ်လဲဆိုလို့ရှိရင်သူတို့ကိုပြည့်ညတ်တရားတွေပေးခြင်းအဖြစ်ပြသခဲ့တယ် He's showing them who he is, what he requires. ပြီးတော့မှဘုရားသခင်ကသူကဘလို့ဘုရားမျိုးဖြစ်တယ်လဲပြီးလို့ရှိရင်သူရဲ့သားသမီးတွေဖြစ်ဖို့ရန်အတွက်ဘလို့မျိုးအရာတွေလုပ်ရမလဲဆိုတဲ့အရာတွေပြောခဲ့တယ် And how sinful man can dwell together with a holy God. ပြီးတော့မှတကယ့်ကိုအပြစ်တရားနဲ့ပြည့်နှက်နေတဲ့ဒီအပြစ်သားတွေဟာတန်ရှင်းဖြောင့်မတ်တဲ့ဘုရားနဲ့ဘလို့မျိုးအတူတကွပေါင်းသင်းမိတ်ဖွဲ့လို့ရနိုင်မလဲဆိုတဲ့အရာတွေပြောခဲ့တယ် And then because of their unbelief, they wander around in the wilderness for 40 years. ပြီးတော့မှသူတို့ရဲ့မယုံကြည်ခြင်းကြောင့်သူတို့ဒီတဲကနာထဲမှာနှစ်ပေါင်း40ကျော်တိုင်အောင်လှည့်လည်ပြီးသွားလာနေခဲ့ရတယ် That first generation that had come out of Egypt, they all die in the wilderness. ဆိုတော့ဘောနော်ဒီအီဂျစ်ပြည်ကနေရွေးနှုတ်ခဲ့တဲ့ချင်းခံရတဲ့ပထမမျိုးဆက်တွေအားလုံးဟာဆိုလို့ရှိရင်ဒီတောထဲမှာပဲလှည့်ပြီးတော့မှဆုံးသွားတယ် And then Moses gathers this second generation. That's the book we just looked at, Deuteronomy. ဆိုတော့ပြီးခဲ့တဲ့တုန်းကကျမတို့အဲ့ဒီကျမ်းကိုလေ့လာခဲ့ပြီးဒီတရားဟောရာကျမ်းမှာဒီဒုတိယမျိုးဆက်တွေနော်ဒီမျိုးဆက်တွေမောရှေအားလုံးကိုစုဝေးပြီးတော့မှ He gathers them together and he repeats and renews the covenant. ဆိုတော့ဘောနော်ဒီမျိုးဆက်တွေအားလုံးနော်ဒုတိယမျိုးဆက်တွေကိုမောရှေကအားလုံးစုဝေးလိုက်တယ်စုဝေးပြီးတော့မှဒီဖခင်ရဲ့ဒီပြင်းရင်ဘောနော်ဒီတရားတစ်ကိုသူပြန်လဲပြီးတော့မှပြောတယ် Okay, remember that that God says, if you will obey me, if you will love me with all your heart, soul, mind, and strength, things will go well for you. ဆိုတော့မှတ်မိလာတော့မသိဘူးကျမတို့ပြောခဲ့တယ်ဘောနော်မောရှေပါပြောလဲဆိုရှင်တင်းဖျားခင်ထာဝရဘုရားကိုစိတ်နှလုံးအကျွေးမဲ့ကိုယ်စွမ်းရှိသမျှဉာဏ်စွမ်းရှိသမျှနဲ့ချစ်မယ်ဆိုလို့ရှိရင်အရာတွေအားလုံးဟာတကယ်ပဲဖျားရဲ့အလိုတော်တိုင်းအစဉ်ပြေချုံးဝေမယ် But if you disobey, if you break my covenant, my law, then you will be punished. ဒါပေမဲ့တင်းတို့တွေဟာမနာခံဘူးငါရဲ့ပြည့်ညက်တရားအတိုင်းမလိုက်လျှောက်ဘူးငါရဲ့ပြည့်ညက်တရားကိုချိုးဖျက်မယ်ဆိုလို့ရှိရင်အဲ့ဒီရဲ့ဘောနော်အကျိုးဆက်အနေနဲ့စီရင်ချင်းခံရမယ် Okay, so all God's people say, yes, we agree, we will do it. ဆိုအဲ့ဒီအချိန်မှာနော်အားလုံးသိပြီးသားဖြစ်တဲ့ဒီဖခင်ရဲ့လူတွေအကုန်လုံးဟာအိုးကျွန်တော်တို့လောက်ပါမယ်နားခံမယ်ဆိုတော့အဖြစ်ကြော်ကြတယ် Okay, now we're at the book of Joshua. ဆိုတော့အခုတော့ကျမတို့ဒီယောရှုမတ်စာဆောင်ထဲမှာရောက်နေတယ် And this is the story of God's people entering into the promised land. ဆိုတော့ဒီစာဆောင်ထဲမှာဆိုလို့ရှိရင်ဒီဖခင်ရဲ့လူတွေဟာဆိုလို့ရှိရင်ဖခင်ဂတိထားတဲ့ဒီဂတိထားရနယ်မြေတွေကိုဝင်တဲ့အချိန်ဖြစ်တယ် And then sometimes looking at the structure of a book, like the way it is written, the main idea of how it is written, helps us understand the book better. ဆိုတော့တခါတလေကြားလို့ရှိရင်ကျမတို့ဒီစာဆောင်တွေကိုဖတ်တဲ့အခါမှာပေါ့နော်ဒီစာဆောင်တစ်ခုချင်းစီကဘယ်လိုမျိုးဖွဲ့စည်းထားတယ်လဲဘယ်လိုမျိုးတိဆောက်ထားတယ်လဲဆိုတဲ့ဟာကိုကြည့်တဲ့အခါမှာအဲ့ဒီစာဆောင်ထဲမှာပါတဲ့အကြောင်းအရာကိုနားလည်ဖို့ရန်အတွက်ပို၍နားလည်ဖို့ရန်အတွက်ရှင်းလင်းဖို့ရန်အတွက်အထောက်အကူပြုတယ် Okay, so it's broken into 3 parts. ဆိုတော့ဒီထဲမှာဆိုလို့ရှိရင်3ပိုင်းခြားထားတာတွေ့ရမယ် First, you have God's people preparing to go into the land. ဆိုတော့ပထမအပိုင်းဟာပါဆိုလို့ရှိရင်ဖခင်ရဲ့လူတွေကသူတို့ဒီဂတိထားရနယ်မြေတွေကိုဝင်ဖို့ရန်အတွက်ပြင်ဆင်နေတဲ့အပိုင်းဖြစ်တယ် Then you have stories of them conquering the land. ပြီးတော့မှဒုတိယအနေနဲ့သူတို့ဖက်ရမယ့်အကြောင်းရင်းဟာပါဆိုသူတို့တွေကဒီရန်သူနယ်မြေတွေကိုတော့အနိုင်ယူတဲ့အရာသူတို့အောင်နိုင်တဲ့အရာတွေတွေ့ရမယ် And then at the end of the book, you see how the land is divided. They divide the land. ဆိုတော့ပြီးတော့မှနောက်ဆုံးအပိုင်းမှာဆိုလို့ရှိရင်သူတို့ဒီရရှိထားတဲ့နယ်မြေတွေကိုသူတို့ဘယ်လိုမျိုးပိုင်းခြားပြီးတော့မှဘယ်လိုမျိုးခွဲယူကြတယ်လဲဆိုတဲ့အကြောင်းအရာတွေ့ရမယ် Okay, so we have preparing to go in. ဆိုတော့ကျွန်တော်တို့စမိုင်းစာဆောင်ထဲမှာသူတို့သွားဝင်ရောက်ဖို့ရဂတိထားရနယ်မြေကိုဝင်ရောက်ဖို့ရအတွက်
ပြင်ဆင်တယ် conquering the land ပြီးတော့မှနယ်မြေတွေရန်သူနယ်မြေတွေကိုသူတို့သိမ်းပိုက်အနိုင်ယူတယ် and dividing the land. ပြီးတော့မှအဲ့ဒီနယ်မြေတွေကိုသူတို့ခွဲဝေကြတယ် Okay, so if you just remember that, that's going to help you get through the book of Joshua and understand what's happening. ဆိုတော့အဲ့ဒီအပိုင်း၃ပိုင်းကိုသင်နားလည်တယ်ဆိုလို့ရှိရင်အဲ့ဒီအပိုင်း၃ပိုင်းဟာဆိုလို့ရှိရင်ဒီယောရှုမတ်စာကိုသင်ဖတ်တဲ့အခါမှာနားလည်နိုင်ဖို့အတွက်ကူညီပေးလိမ့်မယ် Okay, so let's look at each of those just briefly, preparing to go into the land. ဆိုတော့တစ်ခုချင်းစီကိုနည်းနည်းအကြမ်းဖျင်းလေးကြည့်ရအောင်ပထမအနေနဲ့သူတို့ဒီဂရိထားတဲ့နယ်မြေတွေကိုဝင်ဖို့ရတဲ့ပြင်ဆင်တဲ့အချိန် First of all, you get this story of God, appearing to Joshua and say, be strong and courageous. ဆိုတော့ပထမအဆုံးအနေနဲ့သူတို့တွေ့ရမယ်ဆိုလို့ရှိရင်အမှဘုရားခင်ကယောရှုစီကိုပေါ်လာပြီးတော့အာယူရင်ချင်းရှိပါ So in case you didn't make this connection, Moses passed away in the wilderness, and then the next leader that God chooses is Joshua. တကယ်လို့သင်ကဘောနော်အချိန်ဆက်မမိလိုက်ဘူးဆိုရင်ကျွန်မပြန်ပြောပြမယ်မောရှေကဒီတဲကနရာတောကနရာထဲမှာပဲကွယ်လွန်ခဲ့တယ်မောရှေကွယ်လွန်ပြီးတဲ့အခါမှာဆိုလို့ရှိရင်ဘုရားခင်ပြန်လေရွေးချယ်တဲ့ခေါင်းဆောင်ဟာဆိုလို့ရှိရင်ယောရှုဖြစ်တယ် Remember, it was only Joshua and Caleb that believed God about going into the promised land, and so those are the only two that got to go into the promised land. ဆိုတော့မှတ်မိပါပေါ့နော်သူတို့ရဲ့ဒီပထမမျိုးဆက်မှာဆိုလို့ရှိရင်ယောရှုနဲ့ကာလန်နှစ်ဦးတည်းကသာလင်ဘုရားခင်လုပ်ပေးနိုင်နေဆိုတဲ့အရာကိုယုံကြည်ပြီးတော့မှသူတို့နှစ်ယောက်တည်းကသာလင်ဒီဂရိထားနယ်မြေတွေကိုပေါ့နော်သူတို့မျိုးဆက်မှာဝင်ခွင့်ရခဲ့တာဖြစ်တယ် Okay, so they're preparing to go in the land. An angel of the Lord appears to Joshua and says, be strong and courageous, I'm with you. ဆိုတော့ဘောနော်သူတို့တွေကဒီဂတိထားတဲ့နေမြေတွေကိုဝင်ဖို့ပြင်ဆင်နေတဲ့အချိန်မှာဘုရားရဲ့ကောင်းကင်တမန်ကယောရှုစီမှာပေါ်လာပြီးတော့မှအာယူရင်ချင်းရှိပါငါတင်တဲ့အတူရှိတယ်ဆိုမှပြောတယ် And then you get this story of God's people crossing over the river Jordan on dry land. ဆိုတော့ပြီးတော့မှနောက်ထပ်အကြောင်းအရာဘာတွေ့ရမလဲဆိုရှင်ဘုရားရဲ့လူတွေကဒီယော်ဒန်မြစ်ကြီးကိုဖြတ်တဲ့အကြောင်းအရာပေါ့နော်အဲ့ဒီပုံရိပ်ကိုသူတို့တွေ့ရမယ် Doesn't that immediately make you think of what he did in the Exodus? ဆိုတော့အဲ့ဒီအရာကိုဖတ်တဲ့အခါမှာရောက်လာတဲ့အခါမှာတင့်ကိုဟိုတုန်းကပေါ့နော်ဒီထွန်းမြောက်အကျမ်းမှာပေါ့နော်ဒီဣသရေလလူမျိုးတွေအကြောင်းကိုပြန်ပြီးသတိမြစေဘူးလား God is telling his people, I am the same God. ဆိုတော့သူ့ရဲ့လူတွေကိုဘုရားကဘာပြောနေဆိုငါအဲ့ဒီတော့ငါဖျားအခုလေသူရဲ့ဖျားဖြစ်တဲ့ဆိုရင်ဟောပြောပြနေတာဖြစ်တယ် The same God that was with your parents, I am with you too as you cross in. ဆိုတော့သင်တို့မိဘနဲ့အတူရှိခဲ့ဖျားဟာလေငါပဲဖြစ်တယ်လို့ယနေ့သင်တို့နဲ့အတူရှိမဲ့သူဟာလေငါပဲဖြစ်တယ်ငါသင်တို့နဲ့အတူရှိရဲဆိုမှပြောနေတာဖြစ်တယ် Okay, and then okay, so if they cross over the river, there's all of this you can read in the first few chapters of Joshua. ဆိုတော့ဒီဟာတွေအားလုံးကိုသင်ပေါ့နော်ဒီယောရှုမတ်စာရဲ့ပထမပေါ့နော်အခန်းကြီးအနည်းငယ်မှာသင်တွေ့ရမယ် They cross over and they're probably ready to fight. ဆိုတော့သူတို့ဒီဖြတ်ပြီးသွားတဲ့အခါမှာသူတို့တွေကတိုက်ခိုက်ဖို့ရန်အတွက်ယင်သူနေမျိုးတိုက်ဖို့ရန်အတွက်အစဉ်သင့်ဖြစ်နေပြီ And God says, wait, အဲ့ချိန်မှာဖျားခင်ပြောတယ်အော်စောင့်ပါအောင် first, all of the men need to be circumcised. ဆိုတော့ပထမအဆုံးအနေနဲ့ဒီယောက်ျားသားမှန်သမျှအားလုံးဟာအရေးဖျားလိချင်းခံရမယ် That does not make a lot of sense to do that to a bunch of men right before they're about to go fight. ဆိုတော့ဘောနော်သူတို့တွေကဒီတိုက်ပွဲထဲကိုသွားခဏအချိန်မှာဘောနော်အားလုံးအရေးဖျားလိချင်းခံရမယ်ဆိုတဲ့ဟာသူတို့အနေနဲ့စဉ်းစားလို့ရှိရင်ဘလို့မှမဖြစ်နိုင်ဘူး But it matters because the circumcision is a sign that we are separating ourselves to a holy God. ဒါပေမဲ့ဒီအရာကတကယ်ကိုအရေးကြီးတဲ့အရာဖြစ်တယ်ဘာဖြစ်လို့လဲဆိုတော့အဲ့ဒီအချိန်တုန်းကအရေးဖျားလိချင်းဆိုတဲ့အရာဟာဆိုလို့ရှိရင်ဒီသင်္ကေတဖြစ်တယ်တခြားလူတွေနဲ့ဖခင်ရဲ့လူတွေဟာမတူညီဘူးကွဲပြားတယ်ဆိုတဲ့သင်္ကေတဖြစ်တယ် So this is not something to think, oh, it doesn't really matter. ဆိုတော့အဲ့ဒီအရာကအော်တိတ်အရေးမကြီးပါဘူးဆိုရင်မစဉ်းစားရမယ့်ဟာမဟုတ်ဘူး This is God saying, you are my people and you will be set apart as my people. ဆိုတော့အဲ့ဒီအရာကအဲ့ဒီသင်္ကေတကဖခင်ကပေါ့နော်တင်တို့တွေဟာငါရဲ့လူမျိုးတွေဖြစ်တဲ့တခြားသောသူတွေနဲ့ကွဲပြားတယ်ဆိုတဲ့အရာကိုဖော်ပြပြောတဲ့အရာဖြစ်တယ် Okay, and also it shows all along this act of circumcision, this was just an outward sign, but always God has been after their heart. ဆိုတော့ပေါ့နော်ဒီအရေးပြလိချင်းဆိုတဲ့အရာဟာတကယ်တော့ဒီရုပ်ပိုင်းဆိုင်ရာပေါ့နော်မြင်တွေ့ရတဲ့အရာမြင်တွေ့ဆိုင်ရာအနေနဲ့အရာပဲဖြစ်တယ်ဒါပေမဲ့အမြဲတမ်းဘုရားသခင်ကဒီသူတို့ရဲ့နှလုံးသားကိုလိုချင်ခဲ့တယ် Okay, so as they're preparing to go into the land, they cross over the river in a miraculous way. ဆိုတော့ပေါ့နော်သူတို့တွေဒီဂရိထားတဲ့နေမြေတွေကိုဝင်ဖို့ရင်ပြင်ဆင်တဲ့အချိန်ပေါ့နော်ဒီမြစ်ယော်ဒန်မြစ်ကိုဖြတ်တဲ့ခါမှာလည်းဘုရားရဲ့အောက်ဖွယ်ရမှုတို့သူတို့တွေ့ရတယ် God has them set themselves apart for him as holy. ပြီးတော့မှဘုရားသခင်ကသူတို့ကိုတကယ်ပဲဘုရားရဲ့တန်ရှင်းသည်နည်းသူတို့ကိုလည်းတန်ရှင်းစွာအသက်ရှင်စေဖို့ရန်အတွက်ပေးခဲ့တယ် And then he tells them to celebrate the Passover. ပြီးတော့မှဘုရားသခင်ကသူတို့ကိုဒီနော်ဒီ
ပြုခဲ့ပြီးတဲ့မှုတွေပေါ့နော်အဲ့ဒီနေ့ကိုပြန်လဲပြီးတော့မှတတိယဖို့ချီးမွမ်းဖို့ရန်အတွက်ပြောတယ် Now remember what the Passover is. ဆိုတော့ပေါ့နော်အဲ့ဒီပေါ့နော်နေ့ကဘာနေ့ရက်လဲဆိုလို့ရှိရင် So this is when this is remembering what God did in Egypt. ဆိုတော့အဲ့ဒီအရာကဘာလဲဆိုလို့ရှိရင်ဖခင်သူတို့ကိုအီဂျစ်ပြည်မှာတော့ကဘယ်လိုအမှုပြုခဲ့တယ်လဲဆိုတဲ့အရာကိုပြန်လဲပြီးတော့မှတတိယစေတဲ့အရာဖြစ်တယ် When God told them take the blood of a lamb and put it over your doorposts. ဆိုတော့ဖခင်ကပေါ့နော်တင်းရဲ့ဒီတိုးတငယ်ကိုပေါ့နော်တိုးတငယ်အသွေးကိုယူပြီးတော့မှဒီတကားရှိမှတုတ်ထားပါလို့ပြောတဲ့အချိန် Place your faith in the blood of the lamb. ပြီးတော့မှတင်းရဲ့ယုံကြည်ခြင်းကိုဒီပေါ့နော်ဒီတိုးတငယ်ရဲ့အသွေးအပေါ်မှာတင်ချဖြစ်တင်ပါဆိုတဲ့အရာ And the angel of death will pass over you. ဒီအဲ့လိုလုပ်တဲ့အခါမှာဆိုလို့ရှိရင်ဒီတေချင်းတမန်လာတဲ့အခါမှာအဲ့ဒီအရာကိုတွေ့ပြီးတော့မှတင်းကိုကြော်သွားမယ် And then God said, for every generation, every year, remember and celebrate the Passover. ဆိုတော့ပြီးတော့မှပေါ့နော်မျိုးဆက်တစ်ခုပြီးတစ်ခုရောက်လာတိုင်းမှာဘုရားသခင်ကပြောတယ်အဲ့ဒီနေ့ရက်ကိုတတိယအောက်မေ့ပြီးတော့မှဂုဏ်ပြုတတိယအောက်မေ့ကြပါ And the point is, remember what I've done. ဆိုတော့တကယ်အဲ့ဒီဟာကိုပြောရချင်းရဲ့ပေါ့နော်အချက်ကပါလဲဆိုလို့ရှိရင်ဘုရားသခင်ကငါတင်တို့ပေါ်မှာပြုပေးခဲ့တဲ့အရာကိုတတိယပါလို့ပြောချင်တာဖြစ်တယ် So now as they're entering into the promised land, he's again saying, remember who I am, remember what I've done. ဆိုတော့အခုသူတို့ဒီဂရိထရနယ်မြေတွေကိုသူတို့ဝင်တဲ့အချိန်မှာဘုရားသခင်ကတတိယပါငါဘလို့ဘုရားဖြစ်တယ်လဲတင်တို့ပေါ်မှာဘလို့မျိုးအမှုပြုခဲ့တဲ့ဘုရားဖြစ်တဲ့ဆိုတဲ့အရာကိုတတိယပါ Okay, so that's the, this first part of the book, they're preparing to go in. ဆိုပထမအဆုံးဒီစာဆောင်ရဲ့ပထမအပိုင်းမှာဆိုလို့ရှိရင်သူတို့ကဒီဂရိထရနယ်မြေတွေကိုဝင်ဖို့ရတဲ့ပြင်ဆင်နေတဲ့အချိန်မှာပေါ့ And the next part of the book, we're going to get stories of them conquering. ဆိုတော့ဒုတိယအပိုင်းအနေနဲ့ကျမတို့ဗာတွေ့ရမလဲဆိုလို့ရှိရင်သူတို့တွေတိုင်းဒီနယ်မြေတွေကိုအောင်သိမ့်ပိုက်အနိုင်ယူတဲ့အရာတွေတွေ့ရမယ် These are stories like the Battle of Jericho. ဆိုတော့အဲ့ဒါဗာလဲဆိုလို့ရှိရင်ယေရခေါမြို့နဲ့ဒီသူတို့တိုက်တဲ့တိုက်ပွဲဖြစ်တဲ့အကြောင်းအရာတွေ And remember how Rahab says to the spies, we've all heard about what your God has done. And so the people of the land, they know who God is. ဆိုတော့ဘောနော်အဲ့ဒီမှာရှိတဲ့အဲ့ဒီဘီရင်ဟာဆိုလို့ရှိရင်အော်ဒီဣသရေလလူမျိုးတွေဟာဘသူဖြစ်တယ်လဲဆိုတဲ့အရာကိုသူတို့ကြားဖူးပြီးကြားဖူးခဲ့ပြီးဆိုတော့အော်ငါတို့တွေသိတယ်ဆိုမှသူတို့ပြောဒီဘီရင်ကတော့မှအဲ့လိုပြောရတဲ့အချိန်ဖြစ်တယ် And they are afraid because they heard of what this God has done. ပြီးတော့မှဘောနော်သူတို့တွေကကြားရုံပဲမဟုတ်ဘူးနော်ကြားပြီးသိပြီးတော့မှဒီဘီရင်တွေကတောင်မှသူတို့ကိုပြန်လဲပြီးတော့မှကြောက်လန့်ရတဲ့အချိန်ဖြစ်တယ် And through these stories, we see that God is doing the very thing he promised to do. ဆိုတော့ဒီပုံမြင်တဲ့အားလုံးတွေကနေပြီးတော့မှဘုရားသခင်ကဘာကိုပြနေတယ်လဲဆိုလို့ရှိရင်သူတို့ဘာတိကတာလင်ပြုလုပ်ပေးနိုင်တဲ့အရာအံ့ဖွယ်အမှုတွေကိုပြသနေတာဖြစ်တယ် He is saying, he said, if you trust me, if you will walk in my ways, when you go into this land, you will have victory over your enemies. ဆိုတော့ဘုရားသခင်ကဘာပြောလဲဆိုရှင်သင်ငါ့ကိုယုံကြည်မယ်ကိုးစားမယ်ဆိုလို့ရှိရင်သင်သွားတဲ့နေရာတိုင်းမှာသင်ငါတင်တဲ့အတူရှိမယ်အမှုပြုမယ် And so we're seeing that God is faithful to do what he said he would do. ဆိုတော့အဲ့ဒီမှာကျမတို့ဘာတွေ့ရမလဲဆိုဘုရားသခင်ကသူလှုပ်ပေးမယ်လှုပ်မယ်လို့ပြောတဲ့အရာပေါ်မှာသူကတကယ်လှုပ်ဆောင်ပေးတဲ့ဘုရားသစ္စာဆောင်သိတဲ့ဘုရားသစ္စာရှိတဲ့ဘုရားဖြစ်တဲ့ဆိုတာကိုတွေ့ရမယ် And that it is God that's fighting their battles. ပြီးတော့မှသူတို့ရဲ့ဒီတိုက်ပွဲတွေအားလုံးကိုတိုက်ပေးတဲ့သူဟာဘုရားသခင်ပဲဖြစ်တယ်ဆိုတဲ့ဟာကိုတွေ့ရမယ် Okay? And then you get into the parts where they're dividing the land. ပြီးတော့မှနောက်ဆုံးအပိုင်းအနေနဲ့သူတို့တွေကဒီနေမြေတွေကိုပိုင်းခြားတဲ့အပိုင်းတွေရောက်လာမယ် And it's just explaining the map basically. ဆိုတော့အဲ့ဒါတကယ်တော့ဒီပေါ့နော်မြေပုံသူတို့ရဲ့မြေပုံကိုရှင်းပြတဲ့ဟာပါပဲတကယ်တော့ It's like saying this tribe gets from this river to this town to this mountain and that's their land. ဆိုတော့ဥမာအဖြစ်ကဲဒီလူမျိုးစုဟာဆိုလို့ရှိရင်တော့ဒီမြစ်ကနေဒီမြစ်အထိဒီဟာကတော့သူတို့ရဲ့ပိုင်ဆိုင်မှုဒါသူတို့ရဲ့နေမြေဖြစ်တယ် And then this tribe gets this land. ပြီးတော့မှအော်ဒီလူမျိုးကတော့ဒီနားမှာရှိတဲ့ဒီမြေကိုယူမယ် And it's describing to the people of Israel how the land was divided. ဆိုတော့အဲ့ဒါဟာကဒီဣသရေလလူမျိုးတွေကပေါ့နော်ဘယ်လိုမျိုးဒီနေမြေတွေကိုပိုင်းခြားပြီးတော့လူမျိုးအလိုက်ရရှိခဲ့တယ်လဲဆိုတဲ့ဟာကိုရှင်းပြထားတာဖြစ်တယ် Okay, that's going to help you understand the book of Joshua. ဆိုတော့ဒါပေမဲ့အဲ့ဒီဟာအဲ့ဒီအားဖြင့်ပေါ့နော်ဒီယောရှုမတ်စာကိုပေါ့နော်တင်ဖတ်ရှုတဲ့အခါမှာနားလည်နိုင်ဖို့အကူအညီပေး But now get your handout out because I want to make sure you don't miss some of these key ideas. ဆိုတော့ပေါ့နော်အခုတော့တင်ပေါ့နော်ရှိထားတဲ့ဒီစာရွက်ကိုပေါ့နော်ယူပြီးတော့မှတကယ်အရေးကြီးတဲ့အချက်တွေကျွန်မမမေ့စေချင်ဘူး Let's start with God's redemptive plan. ဆိုတော့ပထမအဆုံးပေါ့နော်ဖခင်ရဲ့ပြန်လဲရွေးနှုတ်ခြင်းဂတိတော်ကနေစရအောင် Do you remember
back in Genesis. So hundreds and hundreds and hundreds of years before this happens. ဆိုတော့ဘောနော်တင်ဒီဟာမဖြစ်ခင်ဟိုလွန်ခဲ့တဲ့နှစ်ပေါင်း100လွန်ခဲ့တဲ့နှစ်ပေါင်းများစွာကဒီကဘာဦးအစမှာပြန်ကြည့်အောင် God gave a promise to Abraham. ဘုရားခင်ကဘောနော်အာဗြဟံကိုဂတိတော်ပေးခဲ့တယ် And he said, I want you to leave your father, your family, everything you know, and I want you to go to the land that I will show you. ဆိုတော့အဲ့မှာဘုရားခင်ကအာဗြဟံကိုပြောလို့ဆိုတင်းရဲ့မြေတင်းရဲ့ရှိတဲ့မိဘတွေတင်းအားလုံးကိုဆွန့်ပစ်ပြီးတော့မှငါခေါ်တဲ့နေရာငါပြတဲ့နေရာကိုသွားပါဆိုမှဘုရားသူခိုင်းခဲ့တယ် And I'm going to give you this land. ပြီးတော့မှအဲ့ဒီနေရာကိုတင့်ကိုငါပေးမယ် And through you and your descendants, all of the people of the earth will be blessed through you. ဆိုတော့တင်းအားဖြင့်တင်းရဲ့မျိုးဆက်ကနေပြီးတော့မှပေါ့နော်ဒီတပိုင်းနိုင်ငံလုံးအတွက်အကောင်းကြီးဖြစ်စေမယ့်လူမျိုးတွေကိုငါပေးမယ် This is the first part of God fulfilling his promise. ဆိုတော့ဒီဟာဆိုလို့ရှိရင်ပထမဦးဆုံးတော့ဖခင်ရဲ့ဒီပေးထားတဲ့ဂတိတော်ပြည့်စုံခြင်းရဲ့ပထမအခြေလမ်းဖြစ်တယ် That's why it's often called the promised land. ဆိုတော့အဲ့ဒါကြောင့်မလို့ပေါ့နော်ဒီနေမြေပေါ့နော်သူတို့ဂတိထားရနေမြေလို့ခေါ်တာဖြစ်တယ် Because God promised it to Abraham all those years before. ဆိုဟိုလုံခဲ့တဲ့နှစ်ပေါင်းများစွာတော့ငါဖခင်သခင်ကအာဗြဟံကိုဒီဂတိပေးခဲ့တာဖြစ်တယ် And so redemptive plan, the idea is that as they come into this land that God will give them, go ahead. ဆိုဘာလို့ဒီဘလို့လဲဆိုလို့ရှိရင်သူတို့တွေဖခင်သခင်ဂတိထားခဲ့တဲ့ဂတိပေးခဲ့တဲ့ငါပေးမယ်ဆိုတဲ့ပြည်မှာသူတို့ဝင်လာတဲ့အခါမှာ Through these descendants, Abraham's descendants, all the nations of the world will be blessed. ဆိုတော့ပြီးတော့မှအာဗြဟံကနေပြီးတော့မှအာဗြဟံမျိုးဆက်ကနေပြီးတော့ပါနော်ဖြစ်လာတဲ့လူတွေများဆိုမျိုးဆက်ကနေပြီးတော့မှတခြားသူတွေတိုင်းနိုင်ငံအသီးသီးမှာရှိလူတွေများဆိုတော့ကောင်းချီးမင်္ဂလာဖြစ်စေမယ် And that's pointing ahead to Jesus because the way that all the nations of the world are blessed is through Jesus. ဆိုအဲ့ဒီအရာဟာဆိုလို့ရှိရင်သခင်ယေရှုကိုညွှန်ပြနေတာဖြစ်တယ်ဘာဖြစ်လို့ဆိုသခင်ယေရှုအပြင်သားလင်တိုင်းနိုင်ငံအသီးသီးဟာကောင်းချီးမင်္ဂလာခံစားရတယ် Okay, so which then that brings us to God's character and nature. ဆိုတော့အဲ့ဒီဟာနေပြီးတော့မှကျမတို့ကိုဖခင်သခင်ရဲ့ဒီဂုဏ်ပုဒ်တော်ဖခင်ဖြစ်ခြင်းသဘောတဘာဝကိုခေါ်ဆောင်လာတယ် God is faithful. ဖခင်သခင်ကသစ္စာရှိသောဖခင်ဖြစ်တယ် How do we see it in the text? ဒီကျမ်းဆောင်ထဲမှာကျမတို့ဘယ်လိုတွေ့ရတယ်လဲ Because he did what he said he would do. He brought them into the promised land. ဘာဖြစ်လို့လဲဆိုတော့ဖခင်ခင်ကသူလုပ်ပေးမယ်လို့ပြောခဲ့တဲ့အရာကိုသူလုပ်ခဲ့တယ်သူတို့တွေဒီဂတိထားတဲ့မြေတွေကိုသူပို့ဆောင်ခဲ့တယ် Why is it important that we know that God is faithful? ဘာကြောင့်မလို့ဖခင်ခင်ကတကယ်ပဲသစ္စာရှိတဲ့ဖခင်ဖြစ်တဲ့ဆိုတဲ့အရာကိုသိဖွင့်ရအတွက်အရေးကြီးတာလဲ It helps us trust him. It shows we can trust him. ဆိုတော့ပေါ့နော်အဲ့ဒီလိုသိချင်အဖြစ်ကျမတို့ကိုဖခင်ခင်ကယုံကြည်ကိုးစားလို့ရတဲ့ဖခင်ဖြစ်တဲ့ဆိုတဲ့အရာကိုသိစေတယ်ပြီးတော့မှသူ့ကိုပိုယုံကြည်ကိုးစားဖွင့်ရအတွက်လည်းကူညီပေးတယ် Imagine how hopeless it would be if we could not depend on our God to do what he said he would do. ဆိုတော့တကယ်ပဲစဉ်းစားကြည့်ပါခဏလေးပေါ့နော်စဉ်းစားကြည့်ပါတကယ်လို့ကျမတို့ကိုးကွယ်တဲ့ဖခင်ကသူလုံမယ်လို့ပြောတဲ့အတိုင်းလုပ်ပေးတဲ့ဖခင်မဟုတ်ဘူးဆိုလို့ရှိရင်သူ့အပေါ်မှာကျမတို့ယုံကြည်ကိုးစားလို့မရဘူးဆိုလို့ရှိရင်ဘယ်လိုဖြစ်မလဲ To be faithful to us, to never leave us. တကယ်ပဲကျမတို့အပေါ်မှာဘယ်တော့မှမစွန့်ပစ်ဖို့မစွန့်ခွာဖို့ပြီးတော့မှကျွန်တော်သစ္စာရှိတဲ့ဖခင် It's so important for us to know this. အဲ့ဒီဖခင်ကအဲ့ဒီလိုဖခင်ဖြစ်တဲ့ဆိုတဲ့အရာကိုသိဖို့ရန်အတွက်သိအရေးကြီးတယ် Okay, now you on your own, I want you to take some time either this week or with a friend. And the next question is, how have you experienced his faithfulness in your own life? ဆိုတော့ပြီးတော့မှအခုပေါ့နော်တင်ကိုပိုင်အချိန်မှာဖြစ်စေဒီအပတ်ထဲမှာဖြစ်ဖြစ်နောက်တစ်ပတ်မှာဖြစ်ဖြစ်တင်တယောက်တည်းရှိတဲ့အချိန်ဒါမှမဟုတ်တင်တငယ်ချင်းတွေနဲ့ရှိနေတဲ့အချိန်မှာကိုပြန်လည်ပြီးတော့စဉ်းစားကြည့်ပါကြည့်ပါဖခင်ငါရဲ့ဘဝအသက်တာထဲမှာဘယ်လိုမျိုးကောင်းမြတ်ခဲ့တယ်လဲဘယ်လိုမျိုးသစ္စာရှိခဲ့တယ်လဲ Please don't listen to these videos just for the information. ဆိုတော့ပေါ့နော်ဒီဗီဒီယိုကိုပေါ့နော်ဒီအသိပညာတွေပို့ပြီးတော့မှတင်တဲ့အချက်လက်တွေရဖို့အနေနဲ့ပဲမကြည့်ပါနဲ့ I so want you to encounter God as you read his word. ဆိုတော့ကျမတကယ်ကိုမျှော်လင့်နေတင်ဖခင်ရဲ့နှုတ်ကပတ်တော်တမန်တရားကိုဖတ်လေဖခင်နဲ့ပို့၍နှဆိုင်နဲ့ပေါင်းသင်မိတ်ဖွဲ့မှုရှိဖို့ရန်အတွက်ကျမမျှော်လင့်နေ And as you slow down and think about how you have seen his faithfulness in your life, his character and nature is going to become more real to you. ဘာဖြစ်လို့လဲဆိုတော့တင်ဘဝအသက်တာထဲမှာဘုရားသခင်ဘယ်လိုမျိုးကောင်းမြတ်ခဲ့တယ်လဲဘယ်လိုမျိုးသစ္စာရှိခဲ့တယ်လဲဆိုတဲ့အရာကိုတင်စဉ်းစားဆင်ခြင်လေးဘုရားရဲ့ဒီဂုဏ်ပုဒ်တော်ဘုရားရဲ့ဖြစ်ခြင်းကတင်ရဲ့အထဲမှာပို့ပြီးတော့မှအသက်ဝင်လာလေးဖြစ်ပြီးတော့မှတင်ဟာပို့ရဲ့ဘုရားသခင်ကိုယုံကြည်ကိုးစားဖို့ရန်အတွက်ယုံကြည်ကိုးစားလာနိုင်မှာဖြစ်တယ် But if you just read it for information, it's not going to change your heart. ဒါပေမဲ့တင်ကဒီတိုင်းပေါ့နော်အတိတက်ရဖို့ရန်အတွက်တာလင်နားထောင်တာဖတ်တာပဲလုပ်မယ်ဆိုရှင်အဲ့ဒီຢာအတင်နှလုံးသားကိုပြောင်းလဲစေမှာမဟုတ်ဘူး Okay, so now our timeless truth
it's quite similar to God's character and nature. ဆိုတော့အခုကျမတို့ရဲ့ဒီအချိန်အကန့်အသတ်မရှိမှန်ကန်သောဒီတမန်တရားဟာဆိုလို့ရှိရင်ဒီဖခင်ရဲ့ရွေးနှုတ်ခြင်းဂတိတော်နဲ့နည်းနည်းဆင်ပါတယ် God is faithful ဖခင်ကသစ္စာရှိတဲ့ဖခင်ဖြစ်တယ် to do what he said he will do. ပြီးတော့မှသူပြောတဲ့အတိုင်းလုပ်ပေးနိုင်တဲ့သူဖြစ်တယ်လုပ်ပေးမယ်လို့လုပ်ပေးဖို့ရန်အတွက်သစ္စာရှိတဲ့ဖခင်ဖြစ်တယ် So he can be trusted. ဒါကြောင့်မလို့သူကတကယ်ပဲယုံကြည်ကိုးစားထိုက်တဲ့ဖခင်ဖြစ်တယ် Okay, so let's think about that for a moment. How does that rebuke us? ဆိုတော့အဲ့ဒါကိုခဏလေးပြင်ပြီးတော့မှအချိန်ယူပြီးစဉ်းစားကြည့်အောင်အဲ့ဒီຢာကကျမတို့ကိုဘယ်လိုမျိုးအပြစ်ဖော်ပြနေတယ်လဲ How many times do we look around at our circumstances and think, "Oh no, what's God gonna do? Does he see me? Does he care?" ဆိုတော့ဘောနော်ကျမတို့ရဲ့ဘဝအတ္တထဲမှာကိုယ့်ရဲ့ဘေးပတ်ဝန်းကျင်အခြေအနေတွေကိုလိုက်ကြည့်ပြီးတော့ဘယ်လိုလုပ်မလဲအခြေအနေကဘယ်လိုဖြစ်နေပြီလဲဖျားခင်ကိုရောကျမတို့ဂရုစိုက်ရလားဆိုမှခံစားရတဲ့အချိန်မျိုးရှိလား But when we do that, we are forgetting what we know to be true about God. ဆိုတော့ကျမတို့ကအဲ့ဒီလိုမျိုးလုပ်နေမယ်အဲ့လိုမျိုးစိုးရိမ်နေမယ်ဆိုအဲ့ဒီຢာကဖျားခင်ကသစ္စာရှိတဲ့ဖျားဖြစ်တယ်ဖျားခင်ဘယ်လိုမျိုးအမှုပြုခဲ့တယ်လဲဆိုတဲ့အရာကျမတို့မေ့နေတယ် He is faithful. He will never forget us. ဆိုတော့ဖျားခင်ကသစ္စာရှိတဲ့ဖျားဖြစ်တယ်ပြီးတော့မှသူကသူ့ရဲ့သားသမီးတွေကိုဘယ်တော့မှမမေ့မလျော့ဘူး Now, I said he's faithful to do what he said he will do. ဆိုတော့ခုနကကျမပြောခဲ့တယ်ဖျားခင်ကသစ္စာရှိတဲ့ဖျားဖြစ်တယ်သူပြောတဲ့အတိုင်းလုပ်တဲ့ဖျားဖြစ်တယ် There's many things in the Bible that he promises to do for us. ဆိုတော့ဘောနော်ဒီတမန်ကျမ်းစာထဲမှာနှုတ်ကပတ်တော်ထဲမှာဖျားခင်ကသူကျမတို့အတွက်လုပ်ပေးမယ်လို့ပြောတဲ့အရာတွေအများစွာရှိတယ် One thing, just to give you one thing to hold on to. ဆိုတော့တခုပဲဘောနော်သင်ကင်ဆွဲထားလို့ရအောင်စုပ်ကင်ထားလို့ရအောင်တခုအနေနဲ့ပြောပြမယ် He has promised that he will work all things together for our good. ဆိုတော့သူကဂတိပေးခဲ့တယ်သူကျမတို့ကောင်းဖို့ရန်အတွက်ကျမတို့အတွက်ကောင်းမွန်တဲ့အရာတွေအားလုံးကိုကြံစီတယ်လို့ပြောတယ် And so maybe you're looking around right now and thinking, I don't see how that's possible. ဆိုတော့ဥပမာသင်ကကိုဘေးပတ်ဝန်းကျင်ကိုကြည့်ပြီးတော့အဲ့ဒီဟာကဘယ်လိုမျိုးဖြစ်မလဲသိချာမသိဘူးဖြစ်နေရင် It doesn't matter if you don't see how he's going to do it. ဆိုတော့ဖခင်ဘယ်လိုမျိုးအမှုပြုမယ်ဆိုတဲ့အရာကိုသင်မမြင်ရင်လည်းရပါတယ်ကိစ္စမရှိဘူး Promised he would, and he is faithful. သူကလုပ်ပေးမယ်လို့ဂတိပေးတဲ့အတွက်ဖခင်ကသူပြောတဲ့အတိုင်းလုပ်ပေးမှာဖြစ်တယ် We might not see it until we meet him in heaven. ဆိုတော့ကျမတို့မြင်တွေ့ရလိမ့်မယ်တနေ့သူ့ကိုကောင်းကင်မှာဖခင်ကိုကောင်းကင်မှာပြန်တွေ့ရတဲ့နေ့အထိ But he is faithful to do what he said he would do. ဒါပေမဲ့ဖခင်ကသစ္စာရှိတဲ့ဖခင်ဖြစ်တယ်သူပြောရင်ပြောတဲ့အတိုင်းလုပ်တဲ့ဖခင်ဖြစ်တယ် So now let that heal you. ဆိုတော့အဲ့ဒီအမှန်တရားကိုကျမတို့ကိုအခုပြန်လည်ပြီးတော့မှကုစားပါစေ If you realize that you've been losing trust in his faithfulness, ဥပမာအဖြစ်သင်ကကိုဖျားခင်ကိုယုံကြည်ကိုးစားဖို့ရန်အတွက်ကိုအဲ့ဒီအပိုင်းမှာတကယ်ပဲအားနည်းလာတယ်ကိုအဲ့လိုမျိုးခံစားရတယ်ဆိုရင် then just come to him and say, "Oh, I'm so sorry, Lord, I lost sight." ဆိုတော့အဲ့ဒီလိုမျိုးဖြစ်နေတယ်ဆိုလို့ရှိရင်ဘုရားရဲ့ရှေ့ကိုပြန်လာပါကိုတော့ကျွန်တော်တောင်းပန်ပါတယ်ကိုတော့အပေါ်မှာကျွန်တော်အမှုပြုခဲ့တဲ့အရာတွေကိုမေ့လျော့ခဲ့တယ် But I do believe you're faithful. ဒါပေမဲ့ကိုတော့ဘုရားကသစ္စာရှိတဲ့ဘုရားဖြစ်တဲ့ဆိုတဲ့အရာကိုကျွန်တော်ယုံကြည်ပါတယ် And let that heal you. ပြီးတော့မှအဲ့ဒီအရာကတင့်ကိုကုစားမှုပေးပါစေ And how does this equip us? အဲ့ဒီအရာကကျမတို့ကိုဘယ်လိုမျိုးအထောက်အကူပြုတယ်လဲ Now, as we go forward, we can hold on. We have a strong truth to help anchor us to the Lord. ဆိုတော့ဘောနော်အခုဒီနေ့ကနေစပြီးကျမတို့ရှေ့ဆက်ရမယ့်အသက်တာမှာအဲ့ဒီအရာဘုရားသခင်ကဘာသူဖြစ်တယ်လဲဆိုတဲ့အရာကိုကင်ဆွဲထားပြီးတော့မှဆက်သွားလို့ရတယ် He is faithful. He will not leave us. သူကသစ္စာရှိတဲ့ဘုရားဖြစ်တဲ့သူကဘယ်တော့မှကျမတို့ကိုစွန့်ပစ်မသွားမဲ့သူဖြစ်တယ် And so now we are equipped to go into our day with faith and trust in his faithfulness. ဒါကြောင့်မလို့ကျမတို့ရှေ့ဆက်ရမယ့်အသက်တာမှာဘုရားသခင်ရဲ့ဒီသစ္စာရှိခြင်းဘုရားသခင်ကောင်းမြတ်ခြင်းကိုဆွဲကင်ပြီးတော့မှသူ့ပေါ်မှာယုံကြည်ကိုးစားပြီးတော့မှရှေ့ဆက်ဖို့ရန်အတွက်လိုအပ်တယ် So every time I want to help you guys work it in a little bit. So I'll get you started, but now you take some time this week and really meditate on it and take it deeper into your heart. ဆိုတော့ဘောနော်အချိန်တိုင်းမှာကျမဘောနော်သင်တို့ရဲ့အထဲမှာတကယ်ပဲဒီအရာကအသက်ဖြစ်လာဖို့ရန်အတွက်တကယ်ပဲဘုရားရဲ့နှုတ်ကပတ်တော်ကသင်တို့ရဲ့နှလုံးသားထဲမှာအလုံးလုံးဖို့ရန်အတွက်ကျမတကယ်ပဲကူညီပေးချင်တယ်ဒါပေမဲ့အခုဆက်ပြီးလုပ်ရမယ့်အပိုင်းကအသင်အပိုင်းဖြစ်တယ် Okay, so that's the book of Joshua. Thank you so much for joining us this ဆို week. တော့ဒီအရာကဆိုလို့ရှိရင်ယောရှုမဆာဆောင်အတွက်ဖြစ်တဲ့ဒီပတ်မှာအားလုံးပဲပါဝင်ပေးကြတဲ့ကျေးဇူးတင်ပါတယ်